ဘဝမချင်း channel လေးကိုကြည့်ကြည့်အားပေးကြတဲ့ညီကိုများအားလုံးပဲမင်္ဂလာပါဒီနေ့တော့နိုဝင်ဘာ9ရက်နေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးမှာပါပထမဆုံးသတင်းတစ်ခုအနေနဲ့ကြည့်ရမယ်ဆိုလို့ကျွန်တော် United တင်းရဲ့နောက်ခံကစားသမားဟောင်းဖြစ်သူ Patrick Ibra ကတော့လက်ရှိကလပ်တင်းရဲ့တာဝန်ရှိသူတွေအနေနဲ့အခုလက်ရှိကလပ်တင်းရဲ့ရလဒ်တွေကိုကြည့်ပြီးတော့နီးပြဖြစ်သူကိုထုတ်ပယ်တယ်ဆိုတာထက်ကလပ်တင်းရဲ့ဘုတ်ဖွဲ့ဝင်တွေကပြောင်းလဲပြစ်တင်ကြောင်းပြောဆိုခဲ့ပါတယ်နီးပြပြီသူအိုလီဂနာဆိုရှာကတော့ပြီးခဲ့တဲ့နှစ်တွေကကလပ်တင်းမှာရှုံးပွဲကိုနှစ်ပွဲစလိုက်တွေ့ထားခဲ့တာဖြစ်တဲ့ပြင်ချန်ပီယံလိမှာလည်းမရှုံးသင့်တဲ့အတင်းနဲ့တွေ့ဆုံခဲ့ပြီးမဲ့ရှုံးနိုင်ခဲ့တာကြောင့် PR တွေများစွာရင်ဆိုင်နေခဲ့ရတာပါဒါကြောင့်မကြာခင်မှာစတင်ကန်တော့မဲ့ Everton တင်းတဲ့ပွဲစဉ်ပြီးမှာအကယ်၍ရလက်မကောင်းခဲ့ပါက၎င်းနီးပြပြီသူကတော့ထုတ်ပယ်ခံရဖို့အတွက်ယာနုံပြေတေချာနေတာဖြစ်တဲ့ကြောင့်ကလပ်တင်းရဲ့နောက်ခံကစားသမားဟောင်းပြီသူ Patrick Ibra ကတော့ကလပ်တင်းရဲ့အမှုဆောင်ချုပ်ဖြစ်သူတွေရဲ့လုပ်ရက်တွေနဲ့ပတ်သက်ပြီးတော့ဝေဖန်မှုတွေပြုလုပ်သွားခဲ့တာလည်းဖြစ်ပါတယ်ပက်ထရစ်အီဘရာကတော့ပြီးခဲ့တဲ့ညရသည်ပြောင်းရွှေ့ကလည်းအတင်းရဲ့တာဝန်ရှိသူတွေကနီးပြပြစ်သူအိုလီဂနာဆိုရှယ်လိုအပ်တဲ့ကစားသမားတွေကိုတဝူတယောက်မှရရှိအောင်ခိုးပေးခဲ့ခြင်းမရှိတာကတကြောင်နဲ့လက်ရှိယူနိုက်တက်အတင်းကတော့ပွဲကျဲတင်တဲ့ကြီးရင်ဆိုင်နေရတဲ့ကာလာဒေါ့တွေမှာအခုလိုမျိုးရှုံးပွဲပြဿနာတွေကြုံတွေ့ခဲ့ရတာဟာပြဿနာတစ်ခုမဟုတ်ဘူးလို့ဆိုသွားခဲ့တာလည်းဖြစ်ပါတယ်ပက်ထရစ်အီဘရာကတော့၎င်းရဲ့ Instagram မှာနီးပြကိုယခုရလက်တီကြောင်ထုတ်ပယ်တယ်ဆိုတာနဲ့ကလပ်တင်းရဲ့ဘုတ်ဖွဲ့ဝင်တွေကသာပြောင်းလဲပြစ်တင်တယ်ဆိုပြီးတော့ Instagram မှာရေးပြီးတော့တင်ထားခဲ့တာလည်းဖြစ်ပါတယ်ဒါကြောင့်နီးပြပြီသူအိုလီဂနာဆိုရှယ်ရဲ့အနာဂတ်ကတော့ Everton တင်းနဲ့ပွဲစဉ်ပြီးမှ၎င်းရဲ့ရလက်ပုံမှန်မှုတည်ပြီးတော့အများကြီးပြောင်းလဲသွားဖို့ရှိနေကြတာလည်းဖြစ်ပါတယ်။နောက်ထပ်သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ရှင်တော့ Manchester City တင်းရဲ့ကိုယ်တော်ပြီသူ Ederson ကတော့ပြီးခဲ့တဲ့နေ့တွေကဖြစ်ပျက်ခဲ့တဲ့ Everton တင်းရဲ့ကိုယ်တော်ပြီသူကျူးလွန်ခဲ့တဲ့ပြစ်ဒဏ်နဲ့ပတ်သက်ပြီးတော့ကိုယ်တော်တိုင်းမှာအဲ့လိုအမှားမျိုးကျူးလွန်လေးရှိကြောင်းပြောဆိုသွားခဲ့ပါတယ်။ကိုယ်တော်တူဦးအနေနဲ့ကိုကလပ်တင်းမှာကိုမပီးရဖို့အတွက်အစံကုန်ကြိုးစားသွားမှာဖြစ်တာကြောင့်အီဒီယာတွင်းထဲမှာဖြစ်ပျက်လာခဲ့တဲ့ပြဿနာအများစုကတော့ရှောင်လွှဲလို့မရတဲ့အရာတွေကြီးပဲဖြစ်ကြောင်းဆိုထားခဲ့ပါတယ်။ကိုလက်ရှိမှာဆိုလို့ရှင်တော့ဒိုင်းနေရဲ့ဆုံးဖြတ်ချက်တွေနဲ့လီဗာပူးတင်းရဲ့ပြိတက်တွေအများစုပါဝင်ဘောလုံးဝေဖန်သုံးသက်သူတွေကပါကိုယ်တော်ဖြစ်သူဂျော်ဒန်ပီဖိုးရဲ့လုပ်ရက်တွေကိုများစွာဝေဖန်မှုတွေပြုလုပ်နေခဲ့ကြတာလည်းဖြစ်ပါတယ်။နောက်ခံစားမှာဖြစ်သူဘာဂျေဘန်ဒိုက်ကတော့ဂျော်ဒန်ပီဖိုးကျူးလွန်လိုက်ခဲ့တဲ့ပြစ်ဒဏ်ကြောင့်အနည်းဆုံး6လခန့်ထိအနားယူရတော့မှာဖြစ်သလိုအခုချိန်မှာခွဲစိတ်မှုအောင်မြင်ပြီးသွားခဲ့ပြီဆိုပေမဲ့ကစားမကတော့ပုံမှန်ပြန်လည်ဖြစ်ဖို့အတွက်တော့နောက်ထပ်လာပေါင်းများစွာအနားယူရအောင်မှာလည်းဖြစ်ပါတယ်။ဒါကြောင့်ဒီတစ်ပတ်မှာဆိုလို့ရှိရင်တော့ဒီဘာဘူးတင်းနဲ့မန်ချက်စတာစီးတီးတို့တွေ့ဆုံသွားကြမှာဖြစ်ပြီးအဲ့ဒီပွဲစဉ်မတိုင်ခင်မှာပဲမန်စီးတီးတင်းရဲ့ကိုယ်တော်မှပြီသူအီဒါဆန်ကတော့ဂျော်ဒန်ပီဖိုးရဲ့ဘက်ကနေကာကွယ်ပြောဆိုသွားခဲ့တာလည်းဖြစ်ပါတယ်။ဘယ်ကိုယ်တော်မှမဆိုကလပ်တင်းမှာပေးကိုးတွေမရှိရဖို့အတွက်အစွမ်းကုန်ကြိုးစားသွားကြမှာဖြစ်ကြောင်းနဲ့တမင်ကရည်ရွယ်ချက်မလုပ်ခဲ့တဲ့ဖြစ်ရပ်တွေဟာနားလည်ပြီးကိုယ်တော်ခက်ခဲကြောင်းဆိုထားခဲ့တာဖြစ်သလိုပဲကိုယ်တော်တိုင်းမဆိုအခုလိုမျိုးပြည်တန်ကျူးလွန်ဖို့ကခက်ခဲမှာမဟုတ်ဘူးဆိုပြီးတော့ပြောဆိုမှုတွေပြုလုပ်ခဲ့တာပါ။ကောင်းကိစ္စနဲ့ပတ်သက်ပြီးတော့လည်းပြီးခဲ့တဲ့နေ့တည်းက FA ကပြန်လည်စစ်ဆေးမှုတွေပြုလုပ်ခဲ့ပြီးမဲ့ဂျော်ဒန်ပီဖို့ကတော့အဲ့ဒီကျူးလွန်ခဲ့တဲ့ပြည်ရန်နဲ့ပတ်သက်ပြီးဘာပြည်တယ်မှချခဲ့မှုမရှိခဲ့တဲ့အပေါ်မှာဒီဘောက်တင်းရဲ့တာဝန်ရှိသူတွေအများစုကတော့ဝေဖန်မှုတွေပြုလုပ်ထားခဲ့ကြတာဖြစ်သလိုနီးပြပြီးသူကာလိုအန်စလော့တီကိုယ်တိုင်ကလည်းကဟာကြီးရဲ့ကျက်မပါတဲ့ဖြစ်ရတဲ့ခုသာဖြစ်တာကြောင့်ဂျော်ဒန်ပီဖို့ကိုအပြစ်ပြောလို့မရကြောင်းကာကွယ်ပြောဆိုမှုတွေပြုလုပ်သွားခဲ့တာလည်းဖြစ်ပါတယ်။နောက်ထပ်သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ရှင်တော့ရီယယ်မက်ဒရစ်အသင်းရဲ့တာဝန်ရှိသူတွေကတော့ခလစီတိုက်စစ်ကစားမပြီးသူအီဒင်ဟာဇတ်နဲ့ကွင်းလယ်ကစားမပြီးတဲ့ကက်ဆယ်မေရီဂိုတို့ကတော့ COVID-19 ပိုးကူးစက်ခံထားခဲ့ရတယ်လို့တရားဝင်ထုတ်ပြန်ကြေညာသွားခဲ့ပါတယ်။ရီယယ်မက်ဒရစ်အသင်းမှာအားထားရတဲ့ကစားမနှစ်ယောက်ဖြစ်သူကတော့ပြီးခဲ့တဲ့နှစ်မနက်ကမှကလပ်ရဲ့ဆေးဖွဲ့ဝင်တွေကကစားသမားတွေအကုန်လုံးကိုဆေးစစ်မှုတွေပြုလုပ်ခဲ့တာဖြစ်ပြီးအကောင်ကစားသမားနှစ်ယောက်ဖြစ်တဲ့ကက်ဆယ်မေရိုနဲ့အီဒီဟာဇတ်တို့ကတော့ COVID-19 ပိုးကူးစက်ခံထားခဲ့ရကြောင်းအတည်ပြုကြေညာချက်နဲ့ထုတ်ပြန်ခဲ့တာလည်းဖြစ်ပါတယ်။သို့တော်လည်း၎င်းတို့နဲ့အတူလေ့ကျင့်ရေးကန်တွေလေ့ကျင့်ရေးအစီအစဉ်တွေကိုအတူတူပူးပေါင်းလှုပ်ဆောင်ခဲ့တဲ့တခြားကစားသမားတွေမှာဆိုလို့ရှိရင်တော့ negative ထွက်သွားခဲ့ကြောင်းနဲ့ဒီကစားသမားနှစ်ဦးသာ COVID-19 ပိုးကူးစက်ခံထားခဲ့ရကြောင်းထုတ်ပြန်ကြေညာခဲ့တာလည်းဖြစ်ပါတယ်။ဒီပြပြီသူဇီဒန်ကတော့လောလောဆယ်မှာလာမင်းနီတင်းင်းလာနေမနက်2နာရီခွဲမှာကစားမဲ့ပလင်စီယာတင်းတဲ့လာလီဂါပွဲစဉ်ကိုလည်း၎င်းကစားမနှုတ်ကိုလက်လွတ်ထားရဖို့များနေကြတာဖြစ်သလိုလက်ရှိကလပ်တင်းကလည်းချန်ပီယံလိပွဲစဉ်ဒီမှာဆိုလို့ကျွန်တော်ရုံးကန်မွေးရမှုတွေရှိနေကြတာကြောင့်၎င်းကစားမနှုတ်မပါဝင်ပဲဘယ်ကစားမတွေနဲ့အစားထိုးပြီးတော့ကစားစီမလဲဆိုတာတော့စိတ်ဝင်စားပွဲစောင့်ကြည့်ကြရမှာပါကလပ်တင်းကတော့၎င်းအရေးကြီးတဲ့ကစားမနှစ်ယောက်ကို COVID-19 ပိုးကူးစက်ခံထားခဲ့ရကြောင်းအတည်ပြုပြီးခဲ့တဲ့နောက်ပိုင်းမှာတော့ကျန်တဲ့ကလပ်တင်းနဲ့သက်ဆိုင်သူတွေဖြစ်တဲ့ Technical Director Coaching Study နဲ့ဝန်ထမ်းတွေအပါအဝင် COVID-19 ပိုးအပြည့်အဝဆစ်ဆီးခဲ့ပြီးပဲ၎င်းသက်ဆိုင်သူတွေအကုန်လုံးကတော့ negative ထွက်ခဲ့တာပြီးကစားသမားတွေဖြစ်တဲ့ Eden Hazard နဲ့ Casemiro နှစ်ယောက်ထဲသာ COVID-19 positive ဖြစ်ခဲ့တာဖြစ်ကြောင်းတရားဝင်ထုတ်ပြန်ကြေညာသွားခဲ့တာပါ။နောက်ထပ်သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ရှင်တော့ Arsenal တင်းရဲ့တာဝန်ရှိသူတွေကတော့လာမယ့်ဇန်နဝါရီပြောင်းရွှေ့မှာ Rebu Sebe တင်းရဲ့ကွင်းလယ်ကစားသမားဖြစ်သူ Dominic Soboslai ကိုခေါ်ယူဖို့အတွက်စိတ်ဝင်စားမှုတွေရှိနေတယ်ဆိုပြီးတော့ကစားသမားဖြစ်သူရဲ့ agent ကတရားဝင်ထုတ်ပေါ်ပြောဆိုခဲ့ပါတယ်။အာဆင်နယ်တင်းရဲ့တာဝန်ရှိသူတွေကတော့ပြီးခဲ့တဲ့နေရာဒီပြောင်းရွှေ့ကြတဲ့က၎င်းတို့ခေါ်ယူဖို့ကြိုးပမ်းခဲ့တဲ့လိုင်လီယွန်တင်းရဲ့ကစားသမားဖြစ်သူဟက်ဆန်အိုဝါကိုဇန်နဝါရီပြောင်းရွှေ့ကာလမှာနံပါတ်1ဦးစားပေးပြင်မဲ့ပြခေါ်ယူသွားဖို့ကြိုးပမ်းသွားမှာဖြစ်ပေမဲ့
အကယ်လို့၎င်းဇာမကိုခေါ်ယူဖို့အတွက်အစီအမပြေမှုတွေရှိခဲ့ပါက၎င်းဆဲဘက်တင်းရဲ့ကွင်းလက်ဇာမပြည်သူဒိုမနစ်ကိုခေါ်ယူဖို့အတွက်စိတ်ဝင်စားနေခဲ့တာပါ။အသက်20ရွယ်သားရှိတဲ့၎င်းဟန်ဂရီလက်ရွေးစင်ဇာမလီဖြစ်သူကတော့ဆဲဘက်ဒီမှာပြသထားကြတဲ့ခြေစွမ်းတွေကြောင့်ဥရောပကလပ်တင်းတို့ကမျက်စိကြားခြင်းကိုခံနေခဲ့ရတဲ့ဆိုပေမဲ့စိတ်ဝင်စားမှုတွေရှိကြောင်းကိုတော့ဘက်ကလပ
Adidas가 세운 장물이 신이라 표정. 자마리아 이진 피두고랑 아토포 표수 게라레 피바레. 아스네디의 다원 시드리가로 빵 리자 5단 칸디 동뷰비로 하산 우아고 코유 야마 피라죠. 레시 글레디의 윙웨 트랑웨리네 아딘의 레뱅웨리 아롱고 헤니니게라 피피 에게위 빵 리자 5단 구라 떼나이게바가 하산 우아고 코유 도아마 피피메 나가노 마티메 타그레 아치니리네 종라 게야로시노 아딘 나세주에 세베디의 군렉자마 피두 도미니코다 코유우드웨 쭈뱅무리 피로 도아마 피정 드리니가 포비아 타그라리 피바레. 라멘ရွာဒီပြောင်းရွှေ့မှာဆိုလို့ကျွန်တော်၎င်းကွင်းလင်ကစားမာလီကိုခေါ်ယူဖို့အတွက်AC Milanနဲ့Real Sociedad လိုကလပ်တင်းတွေကခေါ်ယူဖို့အတွက်ကျိုးပမ်းမှုတွေတချို့ရှိထားခဲ့တာဖြစ်ပေမဲ့တရားဝင်ကန်လန်းထားတာမျိုးတွေတော့အခုချိန်ထိပါမမရှိသေးတာလည်းဖြစ်ပါတယ်။ဒါကြောင့်အသက်20ရွယ်၎င်းကစားမာလီကိုတော့စီနိုတက်တာဆိုတဲ့ခေါ်ယူရရှိနိုင်မှာဖြစ်တာကြောင့်အာဆင်နယ်တင်းနေတဲ့ဇန်နဝါရီပြောင်းရွှ
ကျွန်တော်တို့ကလည်းဒီမှာတန်ရာကြောင့်အနာပေးထားတဲ့ကစားမနှစ်ယောက်ကိုနိုင်ငံလက်ဝဲစဉ်အသင်းတွေကကုစားပြုကစားပြုပွဲခေါ်ယူခဲ့တဲ့ပုံမှာမေးခွန်းထုတ်သွားခဲ့ပါတယ်။ပြည်ကြီးတဲ့ဒီကကစားမနှစ်ယောက်ဖြစ်တဲ့ပါပီနဲ့နီမာတို့ကတော့အရေးကြီးတဲ့ချန်ပီယံလိဂ်ပွဲစဉ်ဖြစ်တဲ့လက်ရှိအသင်းရဲ့ပွဲစဉ်မှာတန်ရာပြည့်တနာကြောင့်ကြံ့ခိုင်မှုမပြုဝါခဲ့တာကိုနီးပြားဖြစ
ကျွန်တော်တို့ရဲ့ကစားသမားတွေကိုခန်းနေခဲ့ရတာဖြစ်လို့ဘာဘီကလည်းပြည်သိနိုင်ငံလေရွေးစဉ်အတင်းကြီးတွေအတွားရောက်ကစားပေးမှလည်းဖြစ်ပါတယ်။ဒါကြောင့်ဒီပြပြည်သူတော်မှတူချေကတော့၎င်းအဓိကကစားသမားနှစ်ယောက်ကိုလာမယ့်အတင်းရဲ့ရေးကြီးပွဲစဉ်ဒီမှာကြံခိုင်မှုပန်းဆိုင်ရာအပြည့်ပြည့်ဝဝနဲ့အသုံးပြုနိုင်ဖို့အတွက်ကစားသမားတွေကိုပြီးခဲ့တဲ့ပွဲစဉ်ဒီမှာအရေးကြီးတော်လည်းပဲအနာ
ကိုမထောက်ပဲသူတို့ရဲ့နိုင်ငံအသင်းတွေအတွက်ကိုစားပြုကစားပြုဖို့ရခေါ်ယူသွားခဲ့တဲ့ပုံမှာတော့နီးပြားပြည်သူကုလန်ကပေါက်ကွဲနေခဲ့တာပါ နေမှာကတော့ပြီးခဲ့တဲ့နေ့ကချန်ပီယံလိဂ်ပွဲစဉ်ပြည့်အစ္စတန်ဘူတင်းကိုနှစ်ခုကုမ္ပဏီနဲ့အနိုင်ရရှိခဲ့တာကြောင့်လူစားလဲခဲ့ရတာဖြစ်သလိုပါပီကလည်းပြင်သစ်လီဂူပန်ပွဲစဉ်မှာဒဏ်ရာရရှိခဲ့တာကြောင့်၎င်းကစားမနှစ်အောင်လုံးကတော့အရေးကြီးတဲ့လိုက်စီတင်တဲ့ချန်ပီယံလိဂ်ပွဲစဉ်မှာတော့ပါဝင်ရှင်ပြိုင်နိုင်ခွင့်မရရှိခဲ့တာပါ။၎င်းတို့ပါဝင်ရှင်ပြိုင်ခွင့်မရရှ
ကစားမရရဲ့တန်ရာနဲ့ကြံခံမှုပန်းနေပြေပွားလုံလောက်ခြင်းမရှိသေးတာကြောင့်အတုံးမပြုခဲ့ဘဲထားခဲ့တဲ့ဘရာဇီးလ်ရဲ့နေမာနဲ့ပြင်းထန်လက်ရွေးစဉ်အသင်းရဲ့ပါပီတို့ကတော့နိုင်ငံလက်ရွေးစဉ်အသင်းတွေကကစားပြုကစားပြုဖို့အတွက်ခေါ်ယူသွားခဲ့တာကြောင့်၎င်းနိဗျာပြည်သူကိုယ်တိုင်ကတော်တော်လေးကိုတိုးပွားနေခဲ့တာပါ နိဗျာပြည်သူတို့မဲ့တူချေကတော့၎င်းတို့ကစားမနေရကိုခေါ်ယူသွားခဲ့တဲ့နိုင်ငံအသင်းတွေအနေနဲ့ကစားမတွေကိုအချိန်တစ်ပတ်လောက်တော့အနာပေးတင်ကြောင်းနဲ့ခုလက်ရှိချိန်မှာတခြားကစားမတွေကိုအသုံးပြုလို့အဆင်ပြေနေတဲ့အချိန်မှာတော့ဒီအကြီးကကစားမနေရကိုခေါ်ယူသွားခဲ့တာကြောင့်ပြည်ရည်တင်အတွက်အများကြီးထိခိုက်နစ်နာလာနေတဲ့ဆိုပြီးတော့ပြောဆိုမှုဖန်မှုတွေရှိသွားခဲ့တာလည်းဖြစ်ပါတယ်။ဒါကြောင့်အခုဆို
Roberto Mancini ကတော့ COVID-19 ကိုကူးစက်ခံထားခဲ့ရတဲ့ဆိုတဲ့သတင်းမှာအသက်55နှစ်အရွယ်ရှိပြီဖြစ်တဲ့ Mancini ကတော့ပြီးခဲ့တဲ့တောက်ကြာနေက COVID-19 တွေ့ရှိသွားခဲ့တာကြောင့်အီတလီနိုင်ငံရဲ့ COVID-19 စီမံစည်းကမ်းအရ10ရက်တိတိကွာရန်တိုင်းဝင်သွားရမှာဖြစ်ပြီးဒါမယ့်နေ့ဒီမှာကစားမဲ့ International Break ဒီမှာတော့အီတလီနိုင်ငံလက်ရွေးစင်တင်ကိုကင်တွယ်ခွင့်ရရှိတော့မှာမဟုတ်ပါဘူးဒီပြကြီးဖြစ်သူကိုယ်တိုင်ကတော့လက်ရှိမှာအီတလီနိုင်ငံလက်ရွေးစင်အတင်းတွေတကယ်ကိုကောင်းမွန်တဲ့ဆွမ်းဆောင်မှုတွေပြသပေးထားခဲ့တာဖြစ်လို့လာမယ့်နှစ် International Break တွေအတွက်လည်း၎င်းတွေတော့တော်တော်လေးကိုအရေးကြီးတဲ့ပွဲစဉ်တွေကိုကစားသွားရဖို့ရှိနေကြတာပါထို့တော်လည်းကမန်ကောင်းစွာနဲ့ပဲပြီးခဲ့တဲ့တောက်ကြာနေကတော့၎င်းကိုယ်တိုင် COVID-19 ကူးစက်ခံရတဲ့ဆိုတဲ့လက္ခဏာတချို့တွေ့မြင်နေခဲ့ရတာကြောင့်စစ်ဆေးမှုတွေပြုလုပ်ခဲ့တာဖြစ်ပြီးအဲ့ဒီတောက်ကြာနေမှာပဲဒီပြကြီးဖြစ်သူကိုယ်တိုင်ကတော့ COVID-19 တွေ့ရှိခဲ့တာဖြစ်ကြောင်းအီတလီဘော်လုံးဖွဲ့ချုပ်ကနေပြီးတော့တရားဝင်ထုတ်ပြန်ကြေညာသွားခဲ့တာလည်းဖြစ်ပါတယ်โอเคဒါတွေကတော့နိုဝင်ဘာ9ရက်နေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ကြည့်အားပေးခဲ့တဲ့ညီကိုများအားလုံးကိုကျေးဇူးတင်ပါတယ်